竟然连标新立的标都盖，管他比的比。开了。雷在红里了，不差别多。哎，路上撇多少了？还要把拍进那烤干。阿叔这都挖吧挖啥呗，谁吧挖啥不？还阿我不讲你干嘛耶？还咋也没得定？下边的路也别骂了，妈妈三三的没给他把戏。还阿龙没有批多啊？喏，俺我讲。阿姑咋不了？天天天冻得累的。阿姑他妈咋爸爸了？咋爸爸我嘞？嘿，肯定要白羊嘛，谁要白白嘛？谁要白白嘛？白羊嘛来的。阿妈罗阿爹嘛喂，你才给送我，阿拉啥不怪哪呗？阿拉啥怪哪呗？你才给送我，哪爸比的？妈妈，超才给送我，阿爹嘛东当归嘛白羊，谁拿我公公公公的多给了没有？那过去了，来比了，喏，在那干了没有？别忘了，俺老婆的那的菜狗，这天当着炒妈妈，俺总有病，这天我当着炒菜，俺腰都垮了，俺生我妈，俺老俺姐，谁俺姐俺公太别没，妈妈，困难要不要养不了没行？困难要不要养不了没？菜再种妈妈那苦些呗，再种呗，啊，再种呗。我要不，他要不，他要了。这天我当着上，来上飞来什么？妈妈耶！这边是谁管的嘛？下没来了。这边是我当着上，谁管的嘛？下没来了，行。您在做啊？我做。谁在做？当着上的，我做有白的。啊？谁在做？当着上，我做有白的，没来一个人。他你谁拿进来生的？谁拿路不叫？他当着好了，给谁拿？你谁拿进来生嘛？你给我谁拿路？我阿我那么送你，谁买进来？谁拿进？做了没上来？晚上嘛，我嘛这个，他买的亏呢，妈妈耶。啊，送那山有没？靠那老马靠那边。靠那啥比较？靠那边没。啊，咋那么穿到妈妈了耶？阿仔，你咪穿多毛线？我都这样阿东。哎，不要吃嘞阿东，哎，吓我嘞！你看我，哈，让我讲，告诉人家 America 啦，讲，哎，吓我咪原先 ，America 啦，吓没人懂啊，给我半个呢。阿东呗，阿东呗。加点了。这招了做不了嘞，这招了那长了，这招了嘛，我都当中。这招了，我这老不是的，我这条，我这老不是啊，对呀，我这老不是的，没人干嘛说人，我这老不是的。他妈就在那，我这没见你了，见了别见你了呗，阿拉比马路，喏，没干的了吧？没发现，也没上去了，我上去。在那勾勾勾勾的，下面那老谁呀？那是吧？这天我当着老师了，俺别老话话，搞弄丢的。俺到家里没来的，妈妈搞十八元来的，那搞十八元来的是 ，yes yes，
went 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 ရတယ်ဗျ went ရပြီလားဟုတ်တယ်ဒီမရဘူးတောင်းတောင်းပါလေပြီးသွားလေကုန်သွားလေအဲ့ဒါဆိုရင်အဲ့ဆိုကုန်သွားပြီတဲ့ပိန်ငေါအဲ့ဒီအဲ့ဒါပိန်ခိတ်ပဲ no hello jazz မရတော့เนาะနောက်ကပွင့်လေးကြိုက်တယ်ဘယ်ပွင့်လဲပွင့်နေရနှစ်ပွင့်စီတာချိန်ငါးလောက်ရလာမှာကောင်းသပိုင်ရလာတယ်တပင်းကဘာကေလဲခြုံတိုးကေပါစင်ဘာကေလဲခြုံလေးကောင်းလိုက်တာခြုံတိုးကေပါเนาะဒါလေးကမြမပြပါဆိုရင်သပင်းကေပါဆိုရင်ဒါကဟိုပါအဲမြမမှာ trend ဖြစ်တာဆိုလို့ဖွှဖွှရယ်မမဖွှရယ်မနည်းရယ်ပဲရှိရယ်သပင်းကေကလုံးဝခြုံတိုးကေပြီးရင် तू ကเนาะဒါလေးက morning ကေပေါ့အဲ့ရထားကေခြုံတိုးကေဖီးမနိုင်ကေပေါ့เนาะဒါလေးကพี่ไม่ได้เก็บอ่ะแกท้าเลยลาๆๆๆไฉ่ดิไฉ่ดิไฉ่ดิอ่ะเนาะลาดิมาไฉ่กะโหลจะได้ดิโซเมียๆอยู่ไปดีนี่ฆาเลอยู่มั้ยส่วนตัวดับเปล่าเนี่ยไปได้กะเลยอยู่ประมาณ100บา How much This is ขนาดจอง100บา3100จ้ะเนาะเอาล่ะไม่ตีเลยงาเปียเมเมเนี่ย I don't know how much this last how much this last ดิเสียตามได้ไปอยู่แหละอะล่ะပြောล่ะแหละนี่มาจิโร่ตะกาวินนาไปแล้วคนนี่โกตัดอ่ะคนนี่โกตัดกาวอาไปปุ๊ล่ะคนนี่โกตัดจิไปมั้ยเนาะใส่จ้ะบ่าฮู้ๆติฉองเล่นลุบไปมั้ยดิเนาะทีตะคาจ้ะยังเปาะท่าไปมาท่าไปตะคอกก็เรามินี่โหววกวยอาไปจ้างจ้ะล่ะเนี่ยดิพี่ก็เลยปิ๊ดแหนแหนดิอ่ะขอขอพี่ไปขอขอพี่จ้ะสู้อ่ะเนาะอะห่าเปียวดิปิ๊ดซี้อ่ะดิสว่ามาป่าอู้สู้ยังโกตัดโหลเปาะไปเนาะติฉาเล่นลุบไปมั้ยရှင်ใต้มะขาเนี่ยทุบปยုတ်จ๋าออกมั้ยจิซิตมาอ่ะ Thank you so much Thank you so much มาตะคาตัดโหลล่ะน้องนี่ๆเต็มๆถ้าจะจะเอาบลาเลยถ้าเนี่ย WhatsApp กู900บา Thank you so much เจ๊ดาลิซีไว้เลยจากกุนน่ะล่ะเทรี่ยาวยินเนี่ยก็นี่แหละเทรี่ยาวกုံนี่ยาวยินก็นี่เทรี่ยาวยินก็นี่เทรี่ยาวกုံนี่ใส่ป้ายยินจ้าลงน่ะเทรี่ยาวเนี่ยเทรี่ยาวก็บลุว่ะ I don't not I not understand what you saidဒါလေခြေတော်လာစိတ်ရိုက်လာတယ်ဒါလေးကပရိပရိမှာတခုမှမပန်ဖြင်းမားပါလေစင်ပရိမှာဒါလေးကပရိမှာဟိုဟာလေးအထည်ရိုးရှော့ပင်းရှော့ပင်းနဲ့အားနေနေဟိုမှာဒီခြုံလေးကောက်လိုက်တာဟိုလက်တလောပေါ့နော်မြန်မာပြည်ရဲ့ online shop တဲ့ online shopping တွေရဲ့ဘဝဒီလိုခြေနေပြည်ဈေးကို discount တွေချတယ်ကိုပြန်ဝယ်တော့ဒီဈေးမရတော့ဘူးပြီးတော့ဘာဖြစ်လဲနော်မနေ့ပတ်ဆိုရင်ကိုကအဲ့လို లై ဆေးရောင်းတယ်ညနေပတ်ဆိုရင်အရင်မရှိတော့လို့အရင်မရှိတော့လို့သူကချုံတော့ချုံတော့ဆိုတခြားကမတွေးနဲ့ရေတံမှုကောက်တာရေတံမှုကလည်းကောက်ဒီကလည်းတိုးကောက်ပေါ့ကွယ်အဲ့လိုမျိုးကြောက်လိုက်ကောက်တာတပင်းပုံတော်တော်သွင်းလိုက်ရပါတယ်ဟုတ်တောင်းတောင်းဒါတောင်းတောင်းကဒေါ်လာနဲ့ရှင်းထားတာနော်ဒီပုံစံရဖို့ဟိုပါမလေးဗါလေတို့ဗါလေလက်ကကကြီးနေနေအပါလေဂျက်စပယ်တို့လောက်တက်တယောက်လေမေ့ပါတော့မသိဘူးမျိုးတော်တိုင်းနေတို့ဟိုပါလောက်ပဲတည်တာဂျက်စပယ်တို့လေကျသပဲလို့ကနေပထွေးနေနေပောက်ကောက်ကမပြောနဲ့ဒါလည်းဒါလည်းယောက်ကတော့ဝါနေတယ်ဝါနေတယ်လေဒီကာကနင်းမိတွေဂျန်တော်ရဲ့အမလာတဲ့အဲဟုတ်တယ်ဂျန်တော်မေဒါလည်းဂျန်တော်ဖေကတော့ကိုထက်တက်ရသေးတယ်သပင်းလေးစီးတာတော့ငေါတောင်းမယ်ဒါလည်းတိုက်နေဆိုတော့ဒါပြောနေပြီဒေးရရောက်အောင်ပါလားဘာလို့လဲပြောရတာ900နဲ့မှ100ပါ90နဲ့မှ10အဲ့ဒါ900ယူပဲလိုချင်တဲ့ဆိုယူလို့ပဲမှတ်ပဲ50တက်ပဲဒါ online shop မြန်မာပြည်က online shop တဲ့ရဲ့ online shopping တွေရဲ့ဘဝเนาะမြန်မာပြည်က online shopping တွေရဲ့ဘဝဒီလိုမျိုးကိုဖြစ်နေဟုတ်တယ်ဒါလေးอ่ะเนาะဒါเนาะဒါလေး B47 อ่ะเนาะပြန်လွတ်တယ်ကျမကိုကျမကင်မညက်တယ်လို့ဒါလေးเนาะဒါလေးကြိုက်တာလို့ဒါလေးရောင်းပေးအောင်အားပေးအောင်ရောမဘတ်တိတိခိုင်းလိုက်ပြန်ပြန်ပေး900ဘယ်လောက်နဲ့ပေးမှလဲဒီနေ့900နဲ့မှ100 900 100ချက်ပါပြီးတော့ဘယ်လိုလဲတဲနူဆိုင်ယူမယ်အယောင်လေးတရားဓမ္မတော့ပြပေးလိုက်ပါ900 100အကုန်အစုံပါမယ်ပြော900ပဲတရားအကုန်စုံပါပါမယ်ခင်ဗျာဂျယ်လီပုတ်ဂျယ်လီပုတ် 97 လေပုတ်ပေးပါပုတ်ပေးပါလေဟုတ်နေလေပုတ်ပေးပါရရှင်မဖောက်ပြတော့ဘူးเนาะဒီမှာပန်းကန်လေးပြုတ်ကြကြိုင်းခင်ပါဆိုဇာချီတွေလေးပေးဇာချီတွေလေးပေးနည်းနည်းပေးခြေလေးရခြေကောင်းပါတခြေလေးမရသေးဘူး4000 CP ပါလားတခြေလေးရောင်းပေးတယ်။အိုမီဂါအိုမီဂါကေနဲ့လောက်ရအဲ့လေ
ဒါလည်းနော်အဲ့ဒါလေးဘယ်လောက်လဲပြလိုက်တာ9000နဲ့မှ100ပါဒီမဲ့ဆို97 97နဲ့ကျေးဇူးတင်ပါတယ်မမချစ်စံရေးလေးအားပေးတာနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါလည်း97ကုန်ပြီလားသွားပြီလားသွားပြီလားဘယ်လိုလဲလဲငယ်တိတိတော်လဲယူမယ်နောက်တစ်ကောက်ခဲရပဲ97 97လေးမြန်မြန်လေးယူရပဲဥရဲသူမြန်မြန်ယူဝေမောဟာယူနေထွေးယူပြီးတော့မမဘသူလေးလဲဟုတ်ပါတဲ့ကြရသေးတယ်ရတော့ပါတယ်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 အမှန်လေးတန်းတာ97အဆုံးစက်ယူမယ်အဆုံးစက်ပဲငါမှာယူပေးအဆုံးစက်ပါပဲလာဒီဒီချင်းပါမအဆုံးစက်ပဲနော်အဆုံးစက်ပဲရဒါလေးဒါလေးနဲ့စုံရောင်းမယ်နဲ့ဒါလေးဟာဒါလေးပြီးရင်ထောင်ကျော်တာလေးတွေထပ်ပြပေးဦးမယ်နော်မမတို့နော်ဒါလေးပြီးရင်ထောင်ကျော်တာလေးထပ်ပြပေးဦးကောင်းလို့လည်းပေးမှလည်းချင်မဒါလေးကလေဒစုံကို9000တက်ရ9000တက်ရဟဲ့အပြင်မှာ10000ပေါက်နေတဲ့ပစ္စည်းကို97ဒါလေးကဘလို့ပုံပြီးတော့နေအရန် online shopping ရတဲ့ဘဝကိုသပင်းနဲ့သပင်းနဲ့ပုံဖော်ပြပေးတာ online shopping နေတဲ့ဘဝ online shopping နေတဲ့ဘဝ9000တက်ရအထက်30ယူမှာတယ်မမနှင်းနေတာလေးပေးခွာတာဒါလေး97 9000တက်ရဝမ်းသက်ပါအစုံပါမယ်9000တက်ရတမန်ဒါလေးကတက်ခဲ့တာ9100ဒီမှာလက်ပြကြောလေးတွေပါပါမယ်97 9100လက်ပြနဲ့အသေးနဲ့ကိုအစုံပေးမှာအဲ့ဒါလေးက9100ကျဝမ်းဆက်ကို97 300ယူမယ်တဲ့အာ300မရအောင်နော်ဘာဖြစ်လို့လဲဆို300ပေးရရင်ကျမသပင်းတစ်ချမ်းပါလာမှာမဟုတ်ဘူး9000ကျလက်ကားစစ်ဖြစ်တာထို့ကြောင့်500ယူပေးပါ500ပြောက်ယူပေးပါမနေ့ရက်လနေတာ Thank you so much Thank you so much ပဲမျိုးอ่ะလေ jungle jungle charlie charlie เนาะ charlie charlie อ่ะ charlie อ่ะ9000เตีย9000เตีย charlie ถ้าอีโนบ่อยอีกเลย charlie 97ကိုตัวอีโนบ่อยอินโดอินโดรู้มั้ยเบအင်ဒိုလိုပမ်အမဘေမမဒါလေးက97အင်ဒိုအင်ဒို97 500ယူပဲတက်တက်ကို9500ပဲတက်တက်ကို9000တက်ရပြောတာ9000တက်ရ9000တက်ရ9နဲ့မြောက်လိုက်အလင်းကရိုးတယ်ဗျာ3500ပါလေအင်ဒိုအင်ဒို3500ပဲကြမှာနော်ဟုတ်ပါအလင်းကရိုးတယ်ဟုတ်တယ်3500ပါအင်ဒို9ယူလို့မှတ်ပြီဟုတ်လားနော်အင်ဒို9 3500အင်ဒို9မမအင်ဒို900ပေးအရှင်တန်နေမမဘူးလေးတယ်မမတိတိခိုင်အင်ဒိုဆက်ပေးဆက်ပေးမမသွေအင်ဒိုတာလာဝေးအင်ဒိုတာလာရီအင်ဒိုမမဒေါ်လေးဒေါ်လေးလားအင်ဒိုမမဒေါ်ငယ်လေးအင်ဒိုအကြောင်းဆုံးပါမယ်နော်မမတန်အင်ဒိုအယောင်လေးနော်ဒီမှာအခုပြပေးတဲ့အယောင်လေးအကုန်ဆုံးပါမယ်နော်လူသစင်နဲ့အင်ဒိုစုမြစုမြလေးနဲ့အင်ဒိုရပါမယ်။အိုးနှားလိုက်တာငါမတို့ရဲ့အနဲ့ယောင်လေးဝင်လေးလေးအင်ဒိုရပါမယ်ခင်ဗျာ။ပြမပါအင်ဒိုယူရိုမှန်ပေးပါကေခိုင်ကေခိုင်လေးနဲ့ရမယ်စုမြလေးလည်းရပါမယ်ချွေပြင်းငွေချန်လေးနဲ့ရပါမယ်ခင်ဗျာ။အိုး900တရာမှနှားလိုက်တာပလာဇာမော်ရယ်ရုပ်ရဲ့ဒါနိုင်ငံခြားကလာတဲ့ AI ရုပ်အမူအမူပေးစားစီအပေးငောင်းတယ်ဟုတ်ပါယူနေကုန်းလောင်းတရားပါနေနာနာအင်ဒို20ရပါမယ်ခင်ဗျာတွေ့လားငါတို့အင်ဒိုကမြန်မာစကားမတတ်တဲ့အရုပ်ကြီးဂျူလေးအင်ဒိုရပါမယ်ခင်ဗျာစပင်းဝေချယ်လေးရပေးထားပါတယ်စပင်းဝေချယ်ရ low smile လေးရလည်း900ရပါမယ်ခင်ဗျာ new smile စပင်းကင်ဟောလေးလှလိုက်တာအင်းတို့အင်းတို့အင်းတို့လေးကုန်တော့မယ်ငါမမြင်မြင်ယူနော်ဟိုးနောက်ထပ်လိုချင်မရတော့ဘူးငါမဒါဒီပစ္စည်းဒီတစ်ခေါက်ကဒါနောက်ဆုံးပဲငါမလို့နော်တစ်ခေါက်ကိုယ်ပြောနေတာတစ်ခေါက်ကပြောကောတာတော့ဒီတစ်ခေါက်ကတစ်ခေါက်ကတော့လည်းရေးသားမခိုးနဲ့ဟုတ်အောင်ရဲကျော်လေးနဲ့အင်းတို့ကားဆုံးရပါပဲခင်ဗျဟမ်ဟောတစ်ခေါက်ကပြပါအကွာရေးကြော်လားလေးဆိုးဆိုးနဲ့900ကဘလောက်လဲဆိုတော့900ပါအကွာရေးကြော်ရိုးသစင်ထက်လေးရလေအဲတော့900ရပါမယ်ခင်ဗျအကွာရေးကြော် I like you မနေ့ကိုင်တာထည့်ပေးပါတယ်ဟိုပါလေ low spine ကြီးရရရမနေ့မဲ့ခါရေးကြော်
啊，反正我照顾好你的。哈，奥吉门呢？哎，奥吉门呢？没奥吉的门呢？包扎我们地来哦，我地来不？有那现在印度哦，够那边了。那边我们靠了好来，靠比巴比些，马嘟嘟。慢点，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 慢I love you, Muta. But Daddy, I don't care. Tina, Edo, Yalame. Oh, I have a Yalame, Edo. I have a Yalame. Sako ma, tau kuna tau na te yubi. Shen si li tau kuna tau na. Kasai sao pa me. Sako na sao yubi. Sao na sao yubi, sao na le yubi. Sao li la. Na sao yubi, da li ya shen wo, sao te le yubi. Only change. I got in such a gentleman, if I know you have a word, 2, 3, 4, 5. How can you have it? How, Mama? That I look to her. The lowest I look to her.刀炒炒奶奶鱼肉，肉大你个咩白米肉，哎呀，刀炒炒。哎呀，这里刀炒，哦。么这样，其实比肉的大哩，这等于太了。哎，然后个，哎呀，伢哩，伢白伢白送哩，哎，肉麻伢哩。都开路的嘛子。哎哩，肉麻伢哩，雪梅表也伢做嘛，哎，肉麻伢哩做哩，都面浓伢哩，哦，都看来看来他来伢家的了，都面浓伢哩。是啊，给来伢家。妈是，这等于差了，就特别有油的路哩。都是朋友就在了，一路塞东就买了背了。背过来，背过来。哎，小买的，吃的。都也不是容易啊，一路路累呢，一路飘一塞。你还别说，等你家。起码怪这等你差，阿路没有。都话哩，阿路那开的飘不了哩。都也容易啊哩，阿路没有他妈去。阿拉奥多皮蛋哦，他妈他哩哩路也不会多少来打不去，奥多阿路飘一片了。阿哥都是朋友就在打我哩。这带你把他来过地方。我带你干了。老板，老板，你呢？喏，对，我那么接了。那老有票不要的，老没有。哎，老没有。啊，都是哎，我让进的。哎，哎，我让进的。哎，端端端端端来着，端来着，端来着，哎，都烧上烧了，哎，都好几百，阿妈都好几百，你妈没几呢，端端端不要端，哎，那什么的，那的，怎么的个的，端哪个茶来着？别要买，茶不喝呢，这该我这等牛茶了，都是别克让阿郎过，看哪边的嘛喏，阿罗牛，给的给的给。对啊，俺罗回来卤水，爸妈们屁股干晒卤在卤水里多，哪哪种？俺罗没有，哎哎，肉麻的干晒卤在卤里水多哩，泡沫干的卤里干晒卤在卤里水多哩，好干。俺们家有没有干晒卤在啦？俺罗没有。对啊，喏，雷沙泡沫白的卤里水里，雷沙泡。俺罗伊，俺罗没有伊对啊。啊，咱们有病，妈妈都没生下面面，都得说，啊啦，喏，啊，小马想走路，雷沙贝喏，雷沙贝，啊了没有？我萝卜，
ငွေလွှဲပေးနော်ခမေးကြောင်မဘူးခမေးဖြူနဲ့အင်းကြီးပန်းထိုးစာလေးတွေပြပြပါမယ်ခင်ဗျာကန်ဆယ်မလုပ်ဘူးနော်တဲ့ကြောက်ပြီပန်းထိုးစာလေးတွေတစ်စုံကိုသူကတစ်ထည့်ကို5000ပါ300တရွဲယူပေးရပါမယ်1000နဲ့မှ5000နဲ့ရပါမယ်နော်ဒီနေ့ယူမှဆိုရင် 14000 ပါတစ်ထည့်1500မဟုတ်ဘူးပေးလိုက်ကြပါဟမ်ဟိုတချို့ဆိုရင်ဟိုင်းဆိုတာလို့ပြောသွားဟိုင်းပြောဆိုပြောပြီးလိမ့်စာဖုန်းနံပါတ်မပေးတော့လာမဟိုင်းနော်တစ်ထည့်ကို4000နဲ့ပဲဒီကမှအရင်တန်သွားရင်မှပြည်လားလိမ့်စာပေးနော်ဟုတ်ကဲ့ဒီမှာငါမှတစ်ထည့်ကို4000နဲ့ယူမယ်ဆိုရင်ပန်းထိုးစာပါဇာယူလို့မှန်ပြီပါကန်ဆာချိန်ကြမလုံးနဲ့နော်အပြင်မှာဝင်ကတော့တစားပဲရမှာမှာ2-3000တော့ရမှာအဲ1000နဲ့မှ2000ပါယူမယ်ဆိုရင်4ယူလို့မှတ်ပြပါခင်ဗျာ4ဟုံးနာဘပူဇာယူလို့မှတ်ပြပါခင်ဗျာဇာပါဇာပါတစားအောင်4000ဟမ်ကောင်းဆက်ပိုင်းဇာလေးရလာအိုးဇာလေးငါမှအယောင်ဆုံးလေးပါမယ်နော်လုံးဝชูเนาะ4000ပေးလိုက်တာပါ4000တန်နာ4000 4020เอ้ยโอ้ปวายปวายโอ้ชิดีแล้วแล้วเราปล่อยได้ๆไปตะไคร้เต็มๆมาเน่ๆดาเลยจ้าละมาดิจ้าละมาดิเดี๋ยวเราอปอได้ๆ4000ตะไคร้ชิดีแล้ว4000ยาบ่โอ้อะยันแต่เลยนี่เราก็ได้ไป60บาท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 609ယောက်ဖဲရတော့မယ်9ယောက်ပြီးစိုးောက်ပါပြီเนาะဇာက9ယောက်ပြီးစိုးောက်ပါပြီဒီမဲ့ဆိုဇာလို့ပဲမှန်ပြီငါမတော့အရန်တန်တယ်ဒီမှာကြည့်တာဟုတ်တစားကောမှာ4000အပြင်မှာဝင်ငါမတော့တစားပဲရမှာเนาะဒီမှာကြီး3000တောင်ရမှာ12000တောင်တည်းနဲ့3000တောင်ရမှာเนาะစမိုင်းလေးကလည်း90ရပါဘူးအိုးငါမတော့ရေးတစားကို4000ကတော့လေတတော်ကောမှာတန်နေပြီเนาะတတော်ကောမှာတန်နေပြီရွှေမင်းပြိုပိုးတဲ့ခြေရီရတော့ယူထားတဲ့သူတွေကလိမ့်စားတဲ့ဖုန်းသမားတွေအောက်ကပင်ထောက်ထားတဲ့ CPU ကိုသွားပြီးပါခင်ဗျာ။အိုးနှောက်လိုက်ကြတာမှဓမ္မကြီးရ။နော်။ဇာယူလို့မှတ်ပြီ။ဒါလည်းဆိုဒီမှာတက်မြာစင်းနေနော်။တက်မြာစင်းနေမှာပန်းလေးပါရမယ်။ပန်းလေးပါရမယ်။ဘယ်လောက်လဲဆိုလို့ရှိရင်4000ပါခင်ဗျာ။နော်။4000ပါအဲ့ဆိုရင်ဇာကနောက်တဲ့3ယောက်ဆိုရင်ကုန်ပြီ။ဆိုဖီယာလည်းဇာရပါမယ်ခင်ဗျာ။နောက်တဲ့2ယောက်ပဲရတော့မယ်ဇာလေးက။နော်နောက်တဲ့2ယောက်စွစွကလည်းစားနောက်တဲ့2ယောက်ပြင်စားဆိုးအောင်ပြင်ကားမလို့နောက်တဲ့လိုချင်မရတော့ဘူးနော်ခါလေးကလိမ့်မော2000ယူရင်းသိန်းတော့2000ပဲဖြစ်နေပြီမရဲ့အခုယူမယ်ဆိုရင်2000နဲ့မှာ4000 24လိမ့်မော်လေး1ဆက်လောက1ဖက်နေရမှာဒါဘယ်လောက်လဲဒါဟိုပါလေးဘာလဲဘာလဲဒါ CC C 1ဆက်1တရာ C 1ဆက်11 CC 2000လေတော့အခုယူရင်းသေးတော့2000ခွဲဖြစ်နေပြီ။ရောင်းသေးအောင် 2000 လေးတော့ 1000 ရှုံးနဲ့ကိုမရဲ့။ကြိုက်လိမ်မော်2ယောက်ပဲရမယ်နော်။အဲ့ဒါလေးက2ယောက်ပဲရမယ်။စီလိမ်မော်ဘယ်နည်းချုပ်ထားသလိုဒီလိုမျိုးလေးဝမ်းဆက်လေးအချုပ်ရမ်းလာ။ဒီမှာကွယ်။နှစ်တရာစီးရီးဆိုတော့လေသူကအေးတယ်နော်ဝေးရတာလေ။အသားကတော်တော်အိဆက်လာ။ဒါလေး။မမဒီမှာဒီလိုပုံစံမျိုးလေးချစ်စရာလေး။ဒီမှာမမဒီလိုလေးမမအဲ့ဒါလေးကြိုက်လိမ့်မော်မမ new smile လေးလိမ့်မော်ပေးရပါမယ်2400တယောက်ထည့်ရမယ်နော်လိမ့်မော်လေးကတယောက်ပဲရမယ်အဲ့ဒါပြီးကုန်ပါလိမ့်မော်ဝမ်းဆက်ပါမင်းတင်တင်လိမ့်မော်တစ်စုံပဲရှိရမှာလိမ့်မော်တစ်စုံပဲရမှာထပ်မရတော့ပါလို့ဒီမမအနီလေးရှိမယ်လေအနီလေးဘိုးဗျာမမဒီအနီလေးရောအနီလေးယူပါလားမမဘာလို့လေးလဲနှစ်စုံယူရမမမမတင်းတင်းတွဲလေးအနီလေးယူပါလားရှင်အနီလေးဒါလေးယူတော့မှနော်ဒါလေးသမီးကမဖြစ်နေရလဲဟင်းနဲ့ချုပ်ထိုးထားပါစင်ရှာပွေတာမမတော်သူစေးအနီမနော်ကုစေးမိမဒါလေးကငှက်ခါငှက်ခါဝမ်းဆက်လေးချစ်စရာလေးငှက်ခါလေးမအနီမရတော့အာအဲ့ဆိုမမတင်းနေတဲ့အနီလေးပေးလိုက်မရတော့နော်အဲ့ဒီမနဲ့လိုက်
ဒါလေးကငတ်ခါ2058ငတ်ခါကိုကျိုးတလုံးလေးချုပ်တော့လာတယ်ဒါဘူးမပြူမနေယူမနောငတ်ခါလေးကယူပြီးလက်ကအနီလေးကလေးမရှိတော့ဘူးနော်ဟိုနှားလိုက်တာဒါလေးကမမငပိဟိုဟာလေးလေမမဥဝဲရောင်လေးမဥဝဲစင်လေးဒါလေးကချစ်စရာလေးဝဲဆက်တော့မမတော့စီးဝဲဆက်2400မှာဒါလေးကဟိုပါပေါ့ဘာយ៉ាងမာလေးဒါတော့မပြီးအောင်လေးလားမသိတာလေးနှစ်တရာခြိတဲ့စစ်စစ်ပါမသိကိုတဲ့ကြိုက်တဲ့ချိန်ပြပို့လိုက်နော်နှစ်တရာခြိတဲ့စစ်စစ်ခန်းပေါ်ရွက်ကလေးနဲ့ချစ်စရာလေးမပြီးလေးလားပါလေးလည်းမသိတာလေးကမပြီးပေါ့နော်မပြီးတော့အဲ့လောက်တောင်မှပြင်းဘူးပြင်းငပီလေးအပြီးတဲ့2400ပါခင်ဗျလာတယ်အဲ့ဒီငပီလေးတက်တက်လေးမမဒီဟာလေး2400ပဲမမအဟုတ်တယ်မမဆင်ရဦးပဲဒါလေးကအပြာနေပြီပြလေးနေပြီပြလေးချစ်စရာလေး2400နေပြီပြသူကတော့အယောင်စွစွလေးဒီမှာဒါလေးကြိုက်နေပြီပြအမဝီကြီးရဲ့ဒီကဒီကဖိလို့လားအမဝီကြီးရဲ့ဒီကဒါလေးဖိပေးချင်တယ်အောင်မလားဒါအမနင်းနေတာအမနင်းတော့ခရင်ဒါလေးကခဲ2400ခဲအိုးလောက်လိုက်ကြဒီမှာအပွင့်ကြီးပဲကြံအကြီးပဲအပွင့်ကိုချက်ကလေးနဲ့လာတာ2400ခဲပါခဲအဲ့တော့စင်ပြီအာနဲ့ပြလေးခဲလေး2400ခဲလေးမမနီဝတ်ထားသလိုလက်ပြက်လေးတွေဝတ်ဆိုဒီမှာဈိုင်းပေါက်လည်းမကျဲဘူးအဲ့ဒါမျိုးလေးဝတ်ဆိုအရင်လာခရမ်းလေးတွေမရှိတော့ဘူးနော်ခဲလို့မှတ်မိပါခဲဒါလေးကခဲလေးပါဆောက်လိုက်ရအောင်အပွင့်အပွင့်ရသွားအပြည့်ပါနော်ခဲတာဝမ်းဆက်နော်ခဲအမဒါနက်ပြာနက်ပြာတွေက2ယောက်ရနက်ပြာ2ယောက်ရမယ်နက်ပြာဝမ်းဆက်ပါရှင်ဒီပြာမတင်တဲ့ကိုမရပါဘူးနက်ပြာနက်ပြာပဲရပါတော့မယ်နက်ပြာနဲ့ခဲခုနတော့နက်ပြာလေးယူလေးမအကြောင်းကြောက်လာသူနက်ဆက်ဆက်မမနက်ပြာလေးလာပါမင်းအမနက်ပြာလေးပါမနေနက်ပြာဘာနေနေတာနက်ပြာ2400မှာမမရေကြိုက်နဲ့ပြ24ဟိုးနားလိုက်တာ2400မှာရှင်24 2400နော်ဒါလေးပြီးဟိုပါလေးတနခါ2000ဟိုးနားလိုက်တာ2400လေးရတနခါဒါလေးကတနခါပါဒါလေးကြိုက်တနခါပါတက်ရောက်မှာလားပါတက်ပြီးပြိတ်တော့မှာနော်ဟုတ်ဒါလေးကတနခါတနခါ2400တနခါရေ2400မိတ်ကပ်ဒါကတော့ရှားပါလေး2400မိတ်ကပ်ပါတနခါလေးပြေးမမနေနေတာဒါလေးကမိတ်ကပ်ဒါလေးမိတ်ကပ်ပါရှင်မိတ်ကပ်မနေ့အတွင်းငံပေါင်းပြီးရလာဗျာဟုတ်ကဲ့ပါရက်ကွက်ထဲမှာလိုက်ကိုးပါလို့2400မိတ်ကပ်ဒါလေးကတော့လုံးဝဒါလေးကမတားဗေးတာဖြိုးလေးဟဲချစ်စရာလေးအပြာရောင်လေးချင်အပြာလေးဒါလေးက2400ဒါဗေးတာလားအပြာလေးလားအဲနောက်လိုက်တာဒါလေးချင်မိတ်ကပ်ရတယ်ပြောအကျဉ်းသားမင်းမိတ်ကပ်လေးစားဖုံးလေးလာပို့ပေးပါရှင်ဒါလေးကဗေးတာဒါလေးကဘယ်ပေါ့ကြည့်ရတယ်နေနေကြည့်တာဒါအပြာရဲ့ဒီဟာလေးရဲ့ဘေးတာတော့မဟုတ်ဘူးပေါ့နော်တော်ဘလို့လေးလည်းမသိဘေးတာပြန်ဖြစ်ဖြော်လေးဒါလေးဘလို့မှမပြေကျမယူမယ်ဒါလေးချစ်စရာဒါလေးပြာရောက်တာစီသွားတယ်အဲ့ဒါအပြာစီအောင်မှ तू ကလုံးဝအပြာလေး2400မှာ2400 तू ကအပွင့်ရောမှာလုံးဝစီချစ်ဟာမျိုးလေးလုပ်ပေးတာဟုတ်လေအပြင်မှာဖြော်ဖြော်လေးနော်အပြင်မှာဖြော်ဖြော်လေးပါအခုတော့မတောက်ပါနော်အဲ့အနဲ့တည်းယူပါအကြံလေးတွေရွေးကြကြံလေးတွေဝတ်ပြရစီကဲပါတိတ်ကတော့လက်သွေးထားပါမမတို့ရေအဲ့အပြာသင်းနေတာအပြာလေးရမလားပါတိတ်ကိုဟိုဘက်သွန်သွန်သိနေပြီသင်းဆုံးပါဒါလေးပါတိတ်တဲ့ဆုံးကို9000နဲ့မှာ600ပါတ
ိတ်တဆုံးကို89ယူမယ်ဆိုရင်ပါတိတ်လို့မဲ့ပေးမှာ9ဆောင်ကနေစယူပေး9ဆောင်ကနေစယူပေးပါတိတ်တဆုံးကို89ပေး89ပါတိတ်လို့မဲ့ပေးပါဒါလေးတဆုံးယူရလေမအဲ့ဒီဆုံးကြံနေဆုံးကြံတော့အေးဒါကြံတာကြံတော့နော်ပါတိတ်လို့မှတ်ပေးပါဒါလေးအော် online လုံးလုံးနေမနေ့ live မလွင်ရဲဖြစ်နေတယ်တရေကြိုင်သင်တန်းပေးမယ်နော်ပညာဒါနဘိုင်းလေဟုတ်အတားအလေးပြမယ်နော်ဟုတ်ပါတိုက်တဲ့20ယူပါမယ်မမနင်းတဲ့ဒါလေးကနော်ဒါလေးကပါတိုက်ကောင်ကဒီလိုမျိုးလေးအဲ့ဒါလေးကပါတိုက်ကောင်ကဒီဇိုင်းရှယ်ရှယ်လာလာဒါလေးကပါတိုက်ကောင်ပါဟာလေးပါတိုက်ကလုံကြီးပဲလာတယ်မဟုတ်ဘူးမဝမ်းဆက်ပါဒီမှာဝမ်းဆက်ပါဝမ်းဆက်ကို89 89ကျေးဇူးတင်ပါတယ်မောင်လေးနိုင်ဒီစုံချင်းချင်းမရလို့ပါမမကြီးနော်သူက9ဆုံးယူပေးရတာပါပါတိတ်က9500လေးစီဗီမှာလာလို့ပြီးနော်ရောင်းပေးစစုံသေးပါတိတ်ပါတိတ်ဘယ်သူလဲလဲအချင်းနာမေးရတယ်ပါတိတ်ရပါမယ်ခင်ဗျာရေးမယ်နော်ပါတိတ်ရဲ့8400ကျပါတိတ်တစ်စုံ1000ပဲ2000ဖြစ်နေတဲ့ခင်ဗျာဒီနေ့ယူရူဘီပါတိတ်ကို80နဲ့မှာ9ပါ8900ပါရှင်ဒီနေ့ပြေသူပါတိတ်မမငိမ့်ပြေပြေပါတိတ်ရငယ်တိတိပြောလေးလဲပါတိတ်ရပါမယ်နော်မမတို့ရေအယောင်ရွေးလို့ရလားအယောင်ရွေးလို့မရပါအယောင်ဆုံးလာမှာမမအယောင်ဆုံးထက်ပေးပါမယ်နော်ပါတိတ်ကပါတိတ်ကဝမ်းသက်ပါမမရုပ်ရုပ်ကို30ဆုံးလေးပြီးအဲ့ဒါလည်းညင်ကပ်ပြလိုက်တယ်အယောင်တော့မထက်ဘူးနော်ပါတိတ်ကလေ9ယောင်ထက်ပေးမယ်နော်တပတ်ဒီမှာပါအရန်လာရယ်နော်ပါတိတ်ဒီမှာနော်ကုစေးရပါတိတ်9ဆုံးနော်ကုစေးရလဲပါတိတ်9ဆုံးရပါမယ်ခင်ဗျာနော်လောစမီလေးရလဲပါတိတ်စေဆုံးရပါမယ်ဟုတ်ကဲ့ပါခင်ဗျာပါတိတ်တွေလုံးဝယူထားတော့ငါမလို့တော့အရန်ကောင်ကနှပ်ပါတယ်ပေးထားတဲ့ဈေးနှုန်းကလည်း9000နဲ့မှ900တက်1ဆက်တစ်စုံလုံးကိုတော့ပါတိတ်လေးကပါတိတ်900တော့တရုတ်စားလေးရလဲပါတိတ်900ရပါမယ်ခြေသားအစ်စ်နီးပါးဝေးရမှာငါမလို့တော့ခြေရလေ99000ခိုင်လုံးပါပါတယ်မတန်းကလည်းပါတိတ်900မတန်းကလည်းပါတိတ်900အိုးထားလိုက်ပါတိတ်ကြီးငါမလို့ကျမတော့အပြင်မှာလုံးဝတောင်းကြော်တယ်ငါမလို့ပါကြီးလက်ကားစင်းနဲ့ပေးတာပါသူစားလေးရလဲ900ရပါမယ်ခင်ဗျာကျမပါနောက်ကဟာလေးမေးလိုက်လို့ရှိလို့နော်တရားလေးက9000နဲ့တရားနဲ့900ယူပေးရပါမယ်ခင်ဗျာဒါလေးလေးရပါပါတိတ်ကြီးစိုးရတော့မယ်နောက်ထပ်9ယောက်ပဲရပါတော့မယ်ပါတိတ်900စူးစူးဝင်ရတယ်ပါတုတ်900ပါတိတ်ပဲရှိကျမပါအရန်ကရေကျမငါမတို့ပါတိတ်အမိုးက900အမိုးကလည်း900ရပါမယ်တွားလေးဟိုကလေး opposite လာချောင်းပါနူရတထဲကိုပြန်ရှင်းပြဒုက္ခဝဲလူရှင်းပြလူဦးရတနာ900လူဦးရတနာလေးကလည်း900ရပါမယ်ကောင်းပါပြီ။ကောင်းပါပြီ။စောပါပါပါပြီရှင်။ကြားရတာတတ်တတ်တတ်။ရှုပ်တယ်ဒီတိုင်းလဲ900ရလဲနော်။ဒီတိုင်းလေးကလည်း900ရပါပဲခင်ဗျာ။ဒီတိုင်းလေး900ရပါခင်ဗျာ။အောက်ကဟာလေးမေးလိုက်တဲ့အတွက်ကြောင့်တော့ဒီဟာလေးပြပေးလိုက်ရင်နော်ရှင်ပါ။ဒီဟာလေးယူကြည့်။ဒါလေး900ယူပေးရမယ်900နဲ့ပါပြရအောင်ခင်ဗျာ။ဒီနေ့လေးတော့ကလား။ဒိုးသိန်းလေးတည်းအမလိန်မော်လေးပြ။အဝါလေးတွေပဲပြ။အဲ့ဒါလေးယူမဲ့ဆိုတော့ဒီမှာတက်ရပါအသေးယူလို့မှတ်ပြီပါခင်ဗျာပါလေလေမော်လေးလည်းပါခင်ဗျာဟုတ်ကဲ့ပါပါတိတ်လေးမှတ်ထားပြရရနော်တပါပါအသေးယူလို့မှတ်လေးကလာပါခင်ဗျာနော်အသေးယူမဲ့ဆိုရင်အသေးပါ9000နဲ့မှတက်ရပဲဒါလေးလည်းလက်မြက်လည်းပါတိတ်900ရတယ်ရှိတယ်ခဏတော့လည်းမတရားယူမယ်ဆိုရင်81လို့မှတ်ပြပါခင်ဗျာ။သူကတော့အင်ဒိုကိုယုံအင်္ဂလိပ်သားလေးပါ။လုံးဝအသေးလေးရရန်လာတယ်ငါမလို့နော်။တရုတ်စာလေးကအသေးကြီး။တရုတ်စာလေးကလည်းအသေးယူရပါမယ်ခင်ဗျာ။နော်အသေးယူမဲ့သူလေးတွေကအသေးယူလို့မှတ်ပြပါ။အိုးလှလိုက်ကြတာကမှနော်။အခုပြတဲ့အယောင်လေးတွေအကုန်ပါမယ်နော်။ယူမယ်ဆိုရင်အသေးယူလို့မှတ်ပြ1ဆက်ကို81။အင်ဒိုကိုယုံအင်္ဂလိပ်သားကြီးလှလိုက်ကြငါမဒီမှာကြီးတယ်။တော်တော်လာရနော်ဒါလေး။နင်းနေတာကြောင်းအသေး80။နင်းနေတာကြောင်းအသေး80ရပါမယ်။ဆိုတော့ပါပါခင်ဗျာဆိုတော့ပါပါပြီအတန်းနဲ့ဆက်ယူမဲ့လူရှိရေးပေးထားအောင်ရှိတော့ဟောကဲဒါလေးဒါရသေးလားမရတော့မရတော့ဒါကလေးနှစ်ယောက်ရမယ်နော်နှစ်ယောက်ရမယ်အတန်းကဘယ်လိုလဲအတန်းကအဆင်ရမယ်ရသေးလားအတန်းက57ဟုတ်လေ57ဆိုတော့ဆော်
တော့ဆောင်းဆောင်းဆောင်းတယ်။တဲရရှိတယ်တော့။ဒါလေးဒါလေးဒါလေးနောက်ပြန်မှာဒါဘလောက်။အားရ။အားရ။တော့ငါ။မမဒါ900 500 900 500ပါတဲ့။ဒါလေးနဲ့စုံယူပေးပါနော်။ယူမဲ့ဆိုယူလေးပဲမှန်ပါ။900 500ပါ။မမနင်းနေတာလေးဒါလေးလားမမ။မမမမနင်းနေတာမမနင်းနေတာလေးမကြ။အပိုလေးထည့်ပေးနော်။မမ။အပိုထည့်ပေးမိုင်းနင်းနေတာ။ကိုရတပါ။မနင်းနေတာအပိုလေးထည့်ပေး။ဒီချိတ်ဒီချိတ်ချိတ်လို့ပြောကြခုနက။အဲ့ဒါမှန်လေ။အပိုထည့်ပေးလေ။ဟိုကဘယ်လောက်လဲ။အဲ့ဒါလေ။အဲ။ရှိတော့။အဲ့ဒါမမနင်းနေအိုက်ဒီစီးထည့်ပေးလေ။သမီးပေးမယ်။နော်။ထည့်ပေးလေအမနင်းနေတာ။ငါရတယ်စီးချက်ပြလိုက်မမလက်ဆောင်လေးထည့်ပြလိုက်ရေနော်ဒါလေးမယ်ဆိုမမသူကဘာချိတ်ဒီကတော့အော်ဒါလေးကကြော်ပါကြော်ယူလို့မှတ်ပြီနော်ဒါလေးကြော်ယူလို့မှတ်ပြီပါဒါလေးမမလွေရေဒါလေးကကြော်ယူလို့မှတ်ပြီတသုံး900နဲ့900ချက်ပါခမနှစ်သုံးလုံးက9918900ပဲကြပါမယ်နော်ကောင်းလေးပြောတဲ့ဟာတွေဟိုဟာကမ္မန္တရတာ။ဟာအမတ်တက်တယ်။အဲ့ဒီကမ္မန္တရတာကဘာမှမဟုတ်ဘူး။ဟိုမှာဟိုမှာမသိ။ဘာအောင်မသာဘာပေါ်တယ်။ဘာမလွေ။ဘာမလွေမင်းတွေ့လိုက်တယ်မမ။ကိုဝယ်လေးလေးကိုမမဝယ်လေးလေးကိုကြော်ငါးတော့ပေးဝယ်လေးလေးကိုမတူရလေးကျတာရလေးဆုံးတွေ့ပြလာမှာဒါငါးတော့မမလွေမမလွေဒီနေ့စုံနေရဘေးရလေးကြိုက်နေမမဒီဘေးရလေးကြိုက်လားဒါလေးကြိုက်လားနှစ်တရာချီတယ်လေလက်ဆောင်ဝယ်ပေးလို့မမလွေဘေးရလေးကြိုက်လဲရှင်မမလေးဘရားလေးကြိုက်လေမမဒါလေးကြိုက်လားဒါလေးကြိုက်လားရှိရဲ့ဟမ်ရှိရဲ့အဲ့လေးမအပြားလေးကြိုက်လားဘရားလေးကြိုက်လေကိုမဒီမှာလိမ္မော်ရောင်လေးရှိရဲ့ဟမ်ဟမ်ဟာချင်းဒါလေးဘရားလေးကြိုက်လေဒါလေးလာတယ်။မနှင်းရေလေးရောဘာလေးကြိုက်တယ်။ကြိုက်လာဒီရလေးဒီရဘေးရာရောင်လေးလာတယ်။အားရမြူပါဘူး။ဒီရဒါလေးလာ။ဘေးဘေးရလေးနော်။အော်ဒီရလေးကိုပြောလာ။မမမမလေးလိမ့်စာဖုံးလေးလာပို့တာမနေထည့်ပေးလိုက်မယ်နော်တချို့ကလေ။မမကပန်းခရံထားကိုပြောလာခရံလေးရ။ဟုတ်လား။အော်အဲ့ဒါလား။ညံကြီးကဒါလေးက2000နဲ့မှ1000လက်ကော်ချိတ်လေးပါယူမယ်ဆိုလို့ရှိရင် तू ကပန်းလေးရမယ်ပန်းတစ်ယောက်ရပါမယ်ပြီးလို့ရှိရင်ဘေးဒါလေးတစ်ယောက်ရပါမယ်2000နဲ့မှ1000 2000 1000ပန်းရမယ်2000နဲ့မှ1000ဘေးဒါလေးရပါမယ်ခင်ဗျာ तू ကတော့လက်ကော်လေးပါနော်လက်ကော်လေးပါ2000 1000ဘေးဒါရယ်2000 1000ကျင်းဥစိန်လေးရယ်2000 1000မယန်းလေးရဟုတ်လားမယန်းနော်2000 1000မယဲ2000 1000ကျေးဦးလက်ကော်လေးပါနော်2000နဲ့မှ1000ပါပြီးလို့ရှိရင်2000 1000ဘေးတာ2000 1000ဒါလေးကလေစပြည့်အောင်လေစပြည့်ပြီးလေးဖန်းလို့လည်းမှတ်နေရနော်ဟာတင်းတင်းလေးကဘာလဲအယောင်လေးပြောပေးနော်အယောင်လေးပြောပေးပါခင်ဗျာ2000နဲ့မှ1000လက်ကော်လေးတွေပါဖန်းလေးရမယ်ဖန်းလေးရမယ်ပြီးဘေးတာလေးရပါမယ်ပြီးလို့ရှိရင်ကျေးပြာလေးရပါမယ်ပြီးလို့ရှိရင်ဒီမှာပါမယန်းစီလေးရပါမယ်ခင်ဗျာ2000နဲ့1000ကျက်လက်ကော်လေး2000 1000ယူရလေအယောင်လေးမှန့်ပြီးတော့မသိနေလို့လေအနီးတဲ့အနီးတော့ဒီမှာလေအခုမှအဖန်းဒါလေးရဒါလေးကပန်းနေလေနော်ပေးလိုက်ပြီဒီနေလေးမကြိုက်လားမပါလွင်ဟန်လာလေလက်ဆောင်ပေးမယ်ဒါလေးယူလိုက်နော်မမလွင်ရေဒါလေးပေးလိုက်ပြီးရော2000 1000နဲ့လေလာလာလေမှုန်းနေပဲဟိုကလေ तू ကထိုးလာတာချစ်စရာလေဒါလေးယူလိုက်တော့မမနော်ဝမ်းဆက်လေးဝေ့လှတယ်ဒါလေးကိုမရော့ဒါသမီးရော့ဒါမမတွေဆိုပြီးရော့
ဒိဋ္ဌာပုံသားလိုက်နော်မရှိနဲ့ဒီမှာပါဖေးသားလေးတယောက်ရမယ်ကြေးဖြာလေးတယောက်ရမယ်အဲ့ဒါလေးကြိုက်ယူမမတို့နော်မယန်းလေးတယောက်ရမယ်ကဲချိုက်တယ်ပုံပေးလိုက်တော့ကဲမမရေနောက်ဆုံးပဲအိတ်နဲ့တွေနေဒီချိုက်တယ်ပြီးမနေလေတော့ break ပါတော့မယ်ဒါလေးကတော့ချိတ်ကုန်ပါလေအာမင်္ဂလာတောင်မဲ့သူတွေအတွက်ပေါ့နော်ထိုင်းပိုးချိတ်လေးပါထိုင်းပိုးချိတ်ကိုပွားပါပါပါတယ်ဒီနေ့ယူမယ်ဆိုရင်ဒါလေးက16,000နည်းနည်းယူပါ2,000ဝင်လေမင်္ဂလာဆောင်မဲ့သူတွေသရိုးသမီးရန်အာညာလုံးမဲ့သူတွေအတွက်ဒါလေးကြိုက်ပန်းပါပစ္စည်းရှာနေလို့ပါရှင်အာဘာပြောရလဲတစုံနဲ့ယူမယ်ရလားဟုတ်ကဲ့တစုံနဲ့ရောက်ပါတယ်မိုင်ပစ္စည်းရှာနေလို့မတွေ့လိုက်တာပါရှင်နော်မပြည့်ချင်အောင်မားနေညမနေရန်ညိုးလည်းမရှိပါဘူးရှင်။နော်မတို့တော့မပစ္စည်းကုန်ပြီရှာနေလို့လေ။တန်တန်လေးတွေရွေးထုတ်ပေးနေလို့ပါရှင်မတို့ရေနော်။ဟုတ်တစုံနဲ့ရောက်ပါတယ်။တချို့ဟာလေးတွေပဲ90ယူရမယ့်ဟာလေးဆို။90လို့ပြောပါရနော်။ပန်း16လေးပေးလိုက်ပါတယ်။မမမမြင်လို့ပါနော်။ဒါလေးကအပြာ16ဟုတ်လား။ပန်းလေးကခက်ရပြာ16,000ပါ။နော်မတို့နော်ပစ္စည်းရှာပေးနေလို့ပါ။ခြေလို့လေးကဘာရောက်ရှိသေးတယ်။ပန်းလေးဒါလေးကကြာမနေလို့လိမ္မော်ဖျောလေးပေါ့နော်။လိမ္မော်ဖြောလေးပါ။ဒီလိုလေးနှစ်ယောက်ရပါ။နှစ်ယောက်ရပါမယ်။ तू ကဟိုကပန်းလိမ္မော်လေးပေါ့နော်။ပန်းလိမ္မော်တော့မဟုတ်ဘူး။ပန်းလိမ္မော်လေး16,000နဲ့နေယူပါ။2,000ကျော်ပါရှင်။ပဝါပါပါပြီးပြသားဝမ်းသက်ပါ။လက်ကော်မေးတာဖြေပါအောင်နော်။ဟုတ်ကဲ့ဟုတ်ကဲ့မမလက်ကောင်လေးလက်ကောင်လေးတော့ဖြေကုန်ပြီ။လက်ကော်လေးတွေလက်ကော်လေးတွေပါမေးလိုက်တာ။ဟုတ်ပြီမေးတာလက်ကော်ပါ။ချိပေးအောင်လက်ကော်ပါလေလေ။ဒါလေးလိမ္မော်ဖြောလေး16ပါ။ပေါ်ပါပါပါရှင်3ယောက်ကျွန်တော်ပြတဲ့အယောင်လေးပဲရှိတော့နော်လက်ကော်ကြီးရှိတော့သူကလက်ကြံပြတ်လေးရှင်ပန်းလေး3ယောက်ရလက်ကော်လေးပြန်ပြပေးလိုက်လေနှစ်စုံယူမယ်အနားရေအားရအယောင်လေးတွေမှတ်ပြီနော်ဒါလေးကလိမ္မော်ပါပန်းက3ယောက်ရပါမယ်နော်လိမ္မော်ပါနော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အပြာ16ယူမယ်မာကစ်ခိုင်းပေးပါပေးပါလက်ကော်ကြီးလေးပန်းကို3ယောက်မို့ဒါလေးလက်ကော်ကိုပြလိုက်ဟုတ်ရှုပ်လောက်ပြအနည်းလက်ကော်လေးမပြလိုက်။အမကြီးတို့၃စုံရှိတယ်။ဒီမှာပါဒီ၃စုံရှိမယ်နော်လက်ကော်လေးက။အဲသွားရအကုန်သွားလို့လေရှာပေးပြီးတော့လေတန်တန်လေးတွေကြာတော့ကိုမတို့ဘာဖြစ်ပြန်ဝင်မရတော့ဘူးပေါ့နော်။ဒီကလည်းထားထားပေးပါလေ။စိတ်ပန်းယူမယ်မေးစေးပေါ်။အဲ့ဒါမေးစေးပေါ်လေး။မေးစေးပေါ်လေး။စိတ်ပန်းဒီမှာအဲ့အယောင်လေးမှတ်ပြီးတော့လက်ကွာဒီသုံးနဲ့ရပါမယ်ခင်ဗျာအဲ့လက်ကွာလေးကအကြံပြက်လေးဒါလေးကချိတ်အဝါအဝါချိတ်ရွှေအိုယောင်ပေါ့နော်ရွှေယောင်လေးရွှေဝါလေးပါချိတ်ဖဝါပါပါပြီးသားရှယ်ပဲအဲ့ဒါလေးကအဝါပါအဝါပါရှင်ဟောဟောမမနင်းနဲ့တော့ရှာပေးမယ်နော်ဟောယူစမန်လေးကလက်ကွာချိတ်ဝယ်နေလို့ဟုတ်ကဲ့ဟုတ်ကဲ့အမကျေဥလေးနဲ့လက်ထည့်ပေးလိုက်ပြီနော်ပေးလိုက်ပြီနော်မမနော်ပေးလိုက်ဒီဟာလေးတယောက်ရအောင်မယ်လားဆိုရင်လက်ကောကဒါလေးကအဝါ16,000မှာဝမ်းဆက်ပြူချိတ်ပါပါပြီးသား16ပါရှင်ပြလိုက်တာနော်16ပါဒီပြူက16ရှူပါရက်မတ်16ရှူပါပေးအဲ့ဒါပို့လိုက်ဒုတိယမျိုးဒါလေးကတော့အဝါဖြော်လေးအဝါရသေးလားအဝါရပါတယ်စွစုဝေကအဝါချိတ်မမစွစုဝေအဝါချိတ်ဒါလေးပေးလိုက်တယ်နော်မမစုရေမမစုဒီဝါလိုင်းကြီးချိတ်ပန်းကနုတ်ချိတ်လေးပေးလိုက်ပါတယ်ဒါလေးကသူကဘလို့ရောင်လေးလဲနတာလေးလို့လို့ပါလို့နဲ့ချိတ်လိုင်းကြီးအဝါရတောင်းချောက်တာအဝါရမရှိတော့ပါဘူးရှင်ဒီချိတ်ရအောင်မယ်နော်ပြီးရွှေဝိုးလေးအနီလေးပေးလိုက်ဒါလေးက16ပါ16ဒါလေးလေဒါလေးလည်းလာတယ်နော်ဘိုးဆန်နဲ့မင်္ဂလာရောင်လေးသူကချိတ်ကြီးရလေဒီလိုမျိုးဟုတ်တယ်ပန်းတစ်ခွာမမနေနဲ့ပန်းတစ်ခွာလေးယူပါဘူးဟိုအနက်ရောင်လေးစားလိုက်ဟောအဲ့ဒါရောဟောဟောဒါလေးရလဲပန်းတစ်ခွာလေးတယောက်ထက်ရပန်းငပီလေးပေါ့နော်သူကလည်းပဝါပါမင်္ဂလာမနနနနမလို့မငိမ့်ပြပြပြောအဝါလေးရလိုက်အဝါလေးမမငိမ့်ပြပြပြောလေးရလိုက်တယ်ပန်းတစ်ခွာလေးတယောက်ထည့်ရအောင်မေမမ
ပန်းတစ်ခွာလေးအင်္ဂဘူပုတ်ပေးလိုက်ဟုတ်ပုတ်ပေးပါပန်းကပ်ပြီးဒါလေးပေးလိုက်ပြီနော်မမလေးနဲ့နားလေးပေးလိုက်ပါပြီခါဒါလေးကအနက်เบบี้เปิ้ลเนี่ยเดียวแท้อยากเอามั้ยเนาะอนัตตะปวะไม่ป่าวปวะไม่ป่าวตัวไอ้นี่เนี่ยป่าวไอ้นี่เว้ยป่าวดิตัวปวะไม่ป่าวปั้นเลียเดียวแท้อยากบ่ามั้ยปั้นเลียชิดเสียดิกูเปียวเยปั้นตะควาเลียไม่ย่าหรอกเนาะกุ้ยเดียวเลียหรอกูเปียวเยกุ้ยเดียวเลียหรอရှင်ดาลีละบ่าดิปวะลีเนี่ยจ้ะดาลีเนาะခရရနေဆိုတော့လည်းပေါ်ချိတ်ခဲ့တယ်။ပန်းတစ်ခွာရယ်။ပန်းတစ်ခွာကိုစော်လို့ကြာဒါပန်းတစ်ခွာမဟုတ်ဘူး။ဟုတ်တယ်လေ။ဟမ်။နင်းတော့ပဲ။ဟုတ်တယ်။ဒါလေးကပန်း။ဒါလေးကပန်းလေး။မင်းယူစမိုင်းရနဲ့။အော်။ယူစမိုင်းရနဲ့လေးပေးလိုက်ပြီနော်။ तू ကတော့ပကွာမပါပါဘူးခင်ဗျာ။အဲ့ဒီစားပဲပါပါမယ်နော်။သူပြောတာ။ဒါလေးကပန်းလေး။กว่านิดเดียวชีซ้อชาละน้องมะมาเนาะนิดเดียว200กว่าเลยชีละตาลิกะนี่ครับเท่าไหร่โหล่ะงั้นตาลิกะปะวะมาปะปะอู1000นี่มา2000อยู่มั้ยสมมุติว่าชีเออเอาดิตะตาว1000နေပြီပြ1000နဲ့မှ2000အပြာယူလို့မှတ်ပြီပါခင်ဗျာ1000နဲ့1000နေပြီပြရဲ့1000 2000အပြာပြီးလို့ရှိရင်အပြာတော့3ယောက်လောက်ရမယ်ဒါချေးပြနေပြီပြရဲ့ချေးပြရဲ့အပြာပန်းရတယ်ပင်သာပန်းတေသာပန်းရမယ်1000နဲ့မှ2000အော်ဝမ်းမြိုင်ရင်လည်းဒီလိုပေါ်တယ်ဟုတ်ကဲ့ပါဆူဆူကနေပြီပြာမဆူဆူကနေပြီပြာရမယ်1000နဲ့မှ2000ပါရောက်တခါရေးတယ်မဟုတ်ဒါလေးကကြေးပြာဒါလေးကအပြာအပြာနဲ့ကြေးပြာ1000နဲ့မှ2000နဲ့ရပါမယ်ခင်ဗျာအပြာလေးရဲ့ရှေးပြာလေးရဲ့ပြီးလို့ရှိရင်ဒီမှာအနီလေးလည်းရမယ်အနီ1000နဲ့မှ2000 1000နဲ့ရောင်စုံ9နဲ့ယူတဲ့ကောင်းဆက်ပိုင်းတရားကောင်းဆက်ပိုင်းဒါလေးဟဲ့အော်သူရောင်စုံ9နဲ့ထည့်ပြပြီနော်ဒီနေပြီပြလားဟမ်ဟုတ်ပါလား1000 2000ပဲခုနနေပြလေးရအဲ့လို၄တယ်အမသီးကိုစက်ခွန်ဟိုမှာတည်း9တယ်အဲ့လိုကောင်းဆက်ပိုင်နေ9တယ်ရသီးကိုစက်ခွန်ဒါလေးယူပါအဲ့ဒါကောင်းဆက်ပိုင်အော်ချစ်ပိုးချစ်ပိုးစက်ခွန်မှာ1ဆက်ပါ180ပါရှင်ဒါလေးရပေးတာမေးတာဘယ်နှယောက်ရမလဲကြည့်ပါ2ယောက်မေးတာလေး2ယောက်ရပါမေးတာ2ယောက်ရပါမယ်เบรา2ယောက်3ယောက်ရပါမယ်ရှင်။ဒါလေးကြိုက်ရင်เบรา4ပါ1ဆက်ပါမမเนาะ။အပြာတယောက်ရမှာကိုပဲ။1ဆက်ပါ။ခုနောက်ကဇာပါလေးကိုပြန်ပြပေးပါ။ဟမ်။ဆယ်ဆယ်ဆနစ်ပြန်ယူမယ်။ဒါပြန်ဆနစ်ပြန်။ဒါလေးရဟိုပါလေးပါလေတာ။ခရံ။ချစ်ပိုးခရံ။ချစ်ပိုးခရံ။ချစ်ပိုးကခရံ။ဒါလေးဟာจิปโปအနက်စက်ခွန်တောင်းခွန်းနှစ်ထောင်မမခုနဘဒူလေးလည်းမသိဘူးမနေ့จิปโปလေးခြာပေးပါသူခြာပေးလိုက်နာမည်လေးမမှတ်ပေးလိုက်ဒါจิปโปရှာခရမ်းဒီပုတ်ပန်းအောင်မရအောင်လားကော်ပြိုးရလိုက်တယ်ရှင်ဒါလေးကမေးတာမဖြေတော့ဟိုပါပြပါလေးမေးလိုက်တာလည်းမေးနော်ကိုပြောပန်းရောင်လူစီရသေးတယ်နော်ကိုပန်းရောင်ရလိုက်တယ်ကိုဖြိုးရေရောအဲ့ဒါကိုဖြိုးပန်းရောင်ခရမ်းယူမယ်ရှင်တဲ့ခရမ်းအီးပေးလိုက်ပါပြီဈေးလဲရောင်ကြော်ညာလဲလောက်တာတည်ယူပေးမဲ့ကြံတော့မေးပါဘောဟုတ်ပါလို့ရောဒါလေးခရမ်းပေးလိုက်ပြီချစ်ပိုးအနက်ယူမယ်ရှင်တဲ့မမဒါချစ်ပိုးကအနက်ရှိတာလားအနက်ကမရှိဘူးရှိတယ်ခန်းတော့မမနော်ဒါအနက်မဟုတ်ဘူးပန်းရောင်မရောင်တော့ကော်ပြောရလိုက်တယ်ရှင်။အော်ဒါလေးနော်။မအနက်ဒါလေးပေးလိုက်ပြီနော်။ခဲနဲ့လေး။ခဲနဲ့လေးဒါလေးပေးလိုက်ပါ။ခဲနဲ့3ယောက်ရ။ရမမ new smile ရောက်တယ်။ခဲနဲ့တယောက်ရသေးတယ်။ပေးလိုက်အဲ့အဲ့ခောက်ပြတာ။ခဲနဲ့ပေးလိုက်ပြီနော်။ဒါလေးဒါလေး။ဒီအောင်လေးတွေပါ။အဲ့
ဒါလေးနဲ့တော့မမနော်လိုချင်မဲ့စင်ညာလေးလာလေးရပါလေရှင်ဒီဟာလေးကနော်အဲ့ဒါလေးလိုချင်မဲ့စင်တာလေးလာတတ်ပြီပါရှင်အင်ဂျင်မရဲ့ချစ်ပိုးအနဲ့လည်းပြီးပါရောအင်ကပူလည်းပို့ပြီးပါတယ်ခင်ဗျာအစာကြီးလည်းပြေသွားပါတယ်နော်အင်ကပူပို့တယ်ဆိုရအောင်ခဲနဲ့ပဲရမှာအနဲ့တော့မရအောင်နော်တထဲကို1,900မှာခင်ဗျာနော်1,900ယူမယ်ဆိုကျွန်တော်အခုပြတဲ့အယောင်လေးတွေရပါအောင်မယ်ခင်ဗျာနော်1,900မှာသွားစာနေလို့မလို့ရေပို့ပြောတာပြောလိုက်တယ်နော်လိုင်းမကောင်းတာလားမသိဘူးကိုမာရီဟိုင်ဘန်နီယာမမဒီနေ့ဘယ်သေးဘလောက်ပေါက်လဲမသိလို့မမရေဒါဘလောက်နဲ့ပြေးလိုက်တာဝမ်းစောက်အဲ့ဒါလည်းကောင်းတယ်ဒါလေးက7ညပါနှစ်တာပါစားရမပြန်တော့ထဲရီကဖခင်ကြီးမသိတော့ဥမကြီးစားညီမလေးလိုက်ပြီးမှလိုက်ပြီးမှပြန်လာပါနော်ညီမလေးညီမဆိုနံပါတ်လေးခေါ်ပေးလိုက်ပါတယ်ဟိုပါလေးလိုက်စိတ်ပြီးမှစားပြန်ပါတယ်ရှင်ဒါလေးကလေအဲ့ဒါကြောင့်မလို့မအီးလေးအစိမ့်လေးရပါဒါလေးက12,000နှစ်တာပါဘာဖြစ်လို့လဲဆိုတော့မင်းတို့ကလေစိတ်ရင်းလေးတွေကပြီးမှလေထမင်းစားပြီးတော့တို့တနားကြီးကြော်စွန့်လေထမင်းလေးစားပြီးပြီဆိုတော့ねစင်ရင်းအများကြီးပဲဆိုတော့တယောက်စီသေးစားဟောမမနေနေတာနှစ်တာပေးလိုက်ပါတယ်ဒါလေးอ่ะเนาะတချို့မနေရလေဟိုပါပဲလိုင်းမကောက်လို့မတက်တာလည်းရှိပါတယ်ရှင်အစိမ့်ယူမယ်ရှင်နဲ့အီးရเนาะနှစ်တာရပြီဟာမရတော့ဘူးနှစ်တာဒါလေးကြိုက်အဝါပါရှင်အဝါကတဲ့ကြီးစီရောင်းပေးတာဆိုတော့လေနတ်သားကုံသွားပြီမမနော်လက်ကြံရောင်းပေးတာပါဒါလေးကအဝါပါရှင်အဝါပါ12,000ပါဝမ်းဆက်အဝါပါရသေးတာအဝါမရဘူးပြဒါနဲ့ရှင်းနေတော့ရတော့ပါပုံစံမတူဒါလေးကအဝါဒါလေးကလိမ်မော်ပါရှင်အဲ့လိုမျိုးပေါ့နော်တထည့်တဲ့ဆိုတော့အမှလည်းမလို့မြင်နေတိုင်းတော့နာမည်ခေါ်ပေးပါလားတို့ဟိုဟာတွေကလည်းတက်နေတာတောက်လျှောက်တော့ခါကြကွန်းမန့်ကြိုက်မပေါ်ဘူးနော်ကောင်းဆက်ပိုင်တော့1,500မရှိဘူးမရဘူးသက်သာကြီးတွေမရဘူးမရတော့နော်ကိုကောင်းဆက်ပိုင်ဟိုပါလေအဲအေတိုသေးစားခရမ်းနဲ့ပန်းရောင်ယူမယ်လေညမနျူးစမိုင်းမရတော့ခရမ်းနဲ့ပန်းရောင်ကဘရားလေးလဲရှင်မီဒီယာလေးပြလိုက်တာခရမ်းနဲ့ပန်းပေးလိုက်ပြီနော်ခရမ်းနဲ့ပန်းပေးလိုက်ပြီမမအေရီယိုဟုတ်လားအထရိုလားအထရိုရှာမအထရိုရှာလေးနော်ဒါလေးခရမ်းနဲ့ပန်းပေးလိုက်တယ်နော်မိမိတို့ကုန်ပြေးနေပါတယ်ဒါလေးကဒါကတစုံမဲကြံမာတော့တယ်နော်ဒီဟာလေးတစုံမဲကြံမာတော့တယ်လိမ်မော်လေးလို့ပြောလိုက်ပြီလားဟုတ်တယ်လိမ်မော်လေးပဲရမှာအဝါလေးကမကျဲစင်လေးမရတော့ဘူးနော်အမလေးဗျာဒါလေးကတစ်ထည့်တစ်ထည့်ချင်းစီကပို့မရဘူးရသွားစင်ချင်းကဲထမိန်လိုချင်းထမိန်ကြီးပဲ5,000ရမယ်ရှင်ပြောအဲ့ဒါထမိန်ကြီးပဲ5,000ရမယ်ထမိန်ကြီးပဲဥဒါဘလောက်လဲ6,000နဲ့ပြလိုက်ပြီနော် 6,000 နဲ့ယူပါအမေကြီးလည်း6,000ကျန်မယ်နော် 9,000 လည်းပဲယူသွားပေးပါခင်ဗျာ။အယောင်ဆုံး12,000ပဲ။ဟာမမရဲ့ကိုရှာလေးပေးလိုက်ပြီနော်မမနော်။အယောင်ဆုံး12,000က50ရှိမယ်ထမင်းကြီးပဲ။တစ်စုံကို9,000နဲ့ရပါမယ်။အာတစ်စုံတော့ဖြစ်တယ်တစ်ထည့်ကို9,000။လိမ်မော်လေးကမမေတင်စာမိုးပေးလိုက်ပြီနော်။မမေတင်စာမိုးလေးပေးလိုက်ပါပြီ။ဒါလေး။နော်မမနော်။ဒါလေးကအယောင်ဆုံးဒီပါ50ရှိတယ်။ဒါတစ်ထည့်9,000ဟုတ်10,000 5,000ပေးပါလားဟုတ်ပြောအဲ့ဆိုရင်ဒါလေးကအယောင်ရှားပြီးတော့နော်5,000ပေးလိုက်ပါမယ်ကိုကောင်း10,000အယောင်ရှားပြီးတော့5,000ပေးလိုက်ပါမယ်နှစ်စုံအယောင်အဝါရလိုက်တယ်မမနီယူစမိုင်းလေးညီမလေး5,000ပေးလိုက်ပါနော်လက်စာဖုန်းလေးတော့ပို့ပြမင်းတို့ break ပါတော့မရှင်အဲ့တော့ဒါလေးတစ်ယောက်ပေးပြီဟုတ်ကဲ့ဈေးဈေးအောင်လေးကဥဝဲရောင်လေးရထားတယ်နော်တဲလေးမစင်ညာမလေးမင်းတို့စိတ်ရင်းတွေကိုသိချာလေးလုပ်ပြီးစိတ်ရင်းပို့ပေးမယ်နော်ငွေလွဲတွေပါလေးမလောနဲ့နော်အစရင်ပို့ပြီးသွားတော့မှဘောင်ချာထွက်ပြီးမှတွေ့တချို့ဖုန်းဆက်ပြီးတော့ငွေလဲတောင်းတာပေါ့ဆိုလူလိန်တော့ကျော် 5,000-1,000 အစားအလိမ့်နေရှိလို့နော်ဟုတ်ကဲ့ရှင်ကဲကျေးဇူးများကျေးမာတယ်အားလုံးကျေးမာပါစေချမ်းသာပါစေမင်းတို့စာလေးတေချာပြန်ပေးပါမယ်နော်